Samsung ya love and care ba no program le o pai yang wa pi yo main khan wa pi afu wa ba no pi yo tan ne di Samsung ga team member yo ne ko lo tu tap chit da ba ha yo thong san nai Samsung ye nit tai lo ni cha ba no love and care program ga ni de sit di ni ba no di ni atwa ka ro Yangon ye ne me main chang tu de khwe chan ga makha ma ma chang mi ma la pi yo lu dan cha ya chit ba ye Samsung ba ga ni pi yo ကျွန်တော်တင်ငါဆက်ပြီးဆမ်ဆောင်ရဲ့ပစ္စည်းတင်းတုံးရအောင်တံခိုးရှိရဲ့ပစ္စည်းလို့သိရပါတယ်ပေါ့ဗျာအတင်းချမှုအတွက်အထောက်အပံ့ပေးမဲ့ပစ္စည်းအားလုံးပေါင်းပါတော့ဆူဆူပေါင်းဒါပြီးတော့ဆမ်ဆောင်ဘူတန်နာကိုပိုင်အောင်လုပ်ပေါင်းပြီးတော့အားထည့်ရပါရှင့်အော်ကဲအဲရန်စက်ဝင်စားစရာကောင်းတာတွေ့ခဲ့ဟိုကီးချင်းလေးတွေလုံထားတာတွေရောပြီးလို့ရှင်ဟိုဘုရားစားခဲ့အဲ့ဒီဒီဇိုင်
bedtime stories or my own brand เอาเมียนี่ตัวจ้าไอ้หาดนี่เนี่ยพัดยาวหมดอยู่ท่าไว้ครับแล้วอันนี้เนี่ยจ้าเราอาศัยอะไรกลัวปมยิ่งพัดยาวว่าจะนำไปบ่เนาะไอ้มาเลยกัสเล่ไล่พัดยาวเลยตัวเล็กใหญ่ขนาดใหญ่พัดยาวนี่จ้าส่วนนี้อะไรเว้ยกัสเล่เลี้ยงเยอะใจกูส่วนเล็กบุลูมิวน่าท่องจริงเลยบ่อะไรมิวปมพอเรื่อยติดชาลุแต่อาจารย์ก็เนี่ยเมียนี่เนี่ยจ้าแล้วมิวเยอะเว้ยพัดยาวบุจูดาวไปครับ เพราะเราสาวลีเราไม่อยู่แล้วแต่แม่ที่นี่บอกเลยที่มอดิเวชั่นอลคูปส์เลยบอกเนาะอะไรเราคุณอาแต่ละตัวเองแต่ไหนโซ่โชว์ตาโซ่บอกเนาะที่อยากเปลี่ยนแค่จีวีอยากเปลี่ยนวิวอยากเปลี่ยนแค่คิงก็ใช่อะเชิงก็ได้เปลี่ยนเลยบอกเนาะใจเด็ดเลยมิวเปลี่ยนวิวเลยเกมนี่ก็ใช่อะเปลี่ยนโซ่กูเลยที่คลีนเนี่ยดูดูโกลงมันในแซมซุงทีมก็โกลงเนี่ยดูดูก็ใช่ก็อยากเปลี่ยนวิวเก่าแค่ไหนครับตรงเนี้ยส่วนผู้ส่วนละด้วยละนั่นนี่
ဒီလိုမျိုးဆီယက်ဆာပရိုဂရမ်လေးတက်နိုင်တဲ့လောက်လေးဘယ်အောင်လို့ပါလို့ဖြစ်တယ်။နောက်ဒီလိုမျိုးအလုံးအတွက်အကျိုးပြုနိုင်မယ့်အရာလေးစူးစမ်းတာပါမယ်။ဒီလိုအရင်ကတည်းကဒီနေ့လေးဒီလိုမျိုးတိုင်းအောင်မတော့ကြာပြီပေါ့အဲ့လိုမျိုးကြာပြီဆိုတော့ဟိုကိုယ်ကိုယ်တိုင်းလေးလက်လက်မိတဲ့လောက်တော့အလူတန်းလေးလုတ်ဖြစ်တယ်ပေါ့နော်။အမေဒီနေ့ကျတော့တကယ်ဟိုအဆူလိုက်ပေါ့နော်ဟိုပါ
ရှိရပြီလို့ရှိရပေါ်မွေးနေရတော့အလူလုံးဖြစ်တယ်ပေါ့เนาะမိသားစုနဲ့ဖြစ်စေတကယ်ချင်းနဲ့ဖြစ်စေဟိုတယောက်တည်းဖြစ်စေပေါ့เนาะလိုပဲကြုံရင်ကြုံလို့လူတန်းဖြစ်ပါတယ် အချင်းမျိုးရှိအောင်တော့ပြရအောင်အဲကျမအောင်လို့စတောင်းပေးပါရရှင်ဟုတ်ဖူလဲတူတူပါပဲအားလုံးအဓိကကျမရဲ့ကောင်းမှုပေါ့နော်ကျမရဲ့ကောင်းမှုပဲအကုန်လုံးလုပ်နိုင်မှာဆိုတော့ကျမရဲ့ကောင်းမှုပြစိတ်ချမ်းသာဖို့ပေါ့နော်အားလုံးအဓိကအဲ့ဒါလေးကူဆိုင်ပြီးတော့နေပေးကြပါလို့ပြီးတော့နောက်ထပ်ဒါမျိုးဆက်ဆောင်တဲ့တူတူ program လေးအများကြီးရှိခဲ့လို့ရှင်လဲပါဝင်ပေးကြပါအောင်လို့ပါအားလုံးဖိတ်ခေါ